မြန်မာနိုင်ငံတွင်းကမြစ်ကြောင်းတွေမှာတောင်တူးလုပ်ငန်းတွေလှုပ်ဆောင်ဖို့တရုတ်နိုင်ငံကတောင်တူးဆက်19စီးကိုလွှဲပြောင်းပေးအပ်လိုက်ပါတယ်ဒီသတင်းကိုခွန်ဘတာတင်ဆက်ထားပါတယ်ရှင် တရုတ်ကွန်မတီတစ်ခုဖြစ်တဲ့ကတ်တက်စီအေတီအိုင်စီပေကျင်းကွန်မတီလီမိတက်ကနေပြီးမြန်မာနိုင်ငံကိုတောင်တူးဆက်19စီလွှဲအပ်ပွဲကိုစက်တင်ဘာလ14ရက်နေ့ကရန်ကုန်မြို့မှာကျင်းပခဲ့ပါတယ်ဒီတောင်တူးဆက်တွေနဲ့ထောက်ပံ့လေကြီးတွေကိုတရုတ်အစိုးရရဲ့ဦးစားပေးခြင်းဝင်အစီအစဉ်ကနေထောက်ပံ့ကူညီပေးနေတာဖြစ်ပြီးအော်ကော်လာကတဲ့ကမြန်မာနိုင်ငံကိုရောက်ရှိလာခဲ့တာဖြစ်ပါတယ်မြန
ရေလန်းပို့ဆောင်ရေးတွေလှုပ်ဆောင်ရေးကြပါတယ်ဒီအတွက်သူတို့တောင်တူးဆက်လိုအပ်တဲ့ဆိုတာထင်ရှားတယ်လေ မြေချောင်းတွေကိုပိတ်ဆို့နိုင်မဲ့ရှင်တွေနှုံးတွေလည်းရှင်းဖို့လိုပါတယ်ဒါကြောင့်တောင်တူးဆက်တွေဟာရေလန်းချောင်းပို့ဆောင်ရေးကိုဖွံ့ဖြိုးတိုးတက်မှုရှိအောင်လှုပ်ဆောင်နိုင်မှာဖြစ်တယ်လို့ပြောပါတယ်အခါနာမှာပို့ဆောင်ရေးဝန်ကြီးဌာနဝန်ကြီးဦးညာထွန်းအောင်တရုတ်တံအမရင်းဟော်လန်တို့လည်းတက်ရောက်ခဲ့ကြပါတယ်အခုလိုမြန်မာနိုင်ငံမှာနိုင်ငံရေးစီးပွားရေးတွေပြုတ်ပြင်ပြောင်းလဲလာတာနဲ့အ
ကျွန်တော်ခွန်ပါတာပါ